Thank you.
ဒီမှာပြိတ္တတွေခေတ္တရှင်နည်းနည်းတော့စောင့်ပါဦးလို့ဟုတ်လားဟုတ်ကဲ့ဗဇန်းနဲ့ပုတ်ပြီးအတန်ထွက်တဲ့ပစ္စည်းများကိုတဘိုးလို့စူပေါင်းခေါ်ဆိုရမှာနည်းဆိုတာတူလောင်ခရကောခရမောလက်တရှိပဲလွေဖက်လိုက်တဘိုးအဲ့ဒီတဘိုးရှိပါမှာတပါးပါရမှုအများကနားမှာအမြင်မြူရန်စလို့ကိုမိခိုင်ခင်ဗျားရဲ့နှဲ့တဘိုးတန်ဆိုတာပြကြာစ ဆိုတော့သောတိစနစ်လောက်ထဲလိုက်လောကီအခြေကတော့သူ့ကိုဝါရီတာဝါရီတာချဝါရီတာချဟာလူပုစိတ်တို့ဟုတ်ပါဘူးဟာရောဘာလဲလောက်တာတော့ဟုတ်ပါဟုတ်ပါငါတော့ရိုက်သွားတယ်ဟုတ်ပါဟုတ်ပါဘာလောက်တာဘာလဲနေနေနေသားမောင်မင်းအဲ့ဒါဘာလောက်တာ ဆောင်းမြက်ကလို့ဆိုင်သမားတွေအကုန်နှုတ်ပြန်တယ်အဲ့ဒါဆိုဒီပေါ်တက်ပြီးတော့ဒီလိုလောက်တာကြတော့နောက်ကဆိုတော့ကောင်မလေးနှစ်ယောက်ပါသွားလို့ပြန်ကောက်ခဲ့ဩမသာလေးနဲ့ဆိုတော့မပြန်ကောက်သေးရလားပြေးလိုက်ပါလားသူ့အကူဘယ်ခွင့်စားစားဘယ်ကြည့်လို့လို့ဟာဟာဒရာကြီးဒရာကြီးအာပါဆိုကြည့်ပေါ့ဟာဒရာပြေးရပါလားမင်းဒါကြောင့်မို့နေဆိုတော့သောတိစင်းလေးလောကီအခြေကတော့သူ့ကိုဝါဒိတာမှာပြိတ
ha ta la me khai we nay jaw
ကျွန်တော်ပြောတဲ့စကားကိုကြွားတယ်လို့တကယ်မထင်လိုက်နဲ့ဟောတာရွှေဘဝိညာဉ်ရဲ့နဲ့ဘယင်နဲ့ဘယင်နဲ့ဘယင်အတာလုတ်ပါအတာလုတ်ပါဟာတင်စားပါဘယင်ဆိုမှာရွှေဘဝိညာဉ်ရဲ့နဲ့ဘယင်မှာနဲ့ဘယင်မှာနဲ့ဆိုတာဘာလို့ကောင်းတာလို့ပြီးလားဘာဖြစ်ကောင်းတာလဲနဲ့ကောင်းတာဆရာတော်လို့ပါဩဆရာကောင်းလို့တပည့်ကလည်းတော်ရတာနဲ့ဆိုတာဆရာကောင်းလို့တပည့်တော်တာဒါကြောင့်မို့ကဝိမဟောန
ไม่ไก่ก้าวหน้าดิแซ่บเลยฮะมัวกะเลยฮะทำหมูชิเจอตันรั่วกูคว่ำจาป้ายไหนพอรากูไม่ไข่กูไม่ไข่กูไม่ไข่ดีมาปริตะฮะฮะทําไมเจ้าก็ลูกี้หมดลงไม่ย้ายฉิมย้ายบีบีฮะย้ายบีบีล่ะมาตีไล่ลูกขะเนี่ยบาทําหมูชิเจ็ดดิทําหมูโกเจ็ดดิไม่ลงแน่တော့ลงไม่ได้တော့ซี้อ่ะจี้ดิแล้วปริตะแล้วขะเนี่ยอ้านาโอ้ใจดีโอ้ถ้าญาติมาปริตะญาติมาเรลูกไปดาญาติมาไซญาติมามั่นดาแท้มาญาติมาเนมาท่านชิบ้าบาเรปริตะท่านชิบ้าดิท่านโกบาดิน้ําไม่เลยวูမလုံနဲ့မြမပြိတ္တဆိုတာလက်ခံတယ်မြမဆိုင်မြမမန်းတက်မြမလဲကိုလက်ခံတယ်လက်ခံတယ်ဒါပေမဲ့ရှေ့မှာကြည်နေတဲ့ပြိတ္တတွေဟိုဘဘေးမှာကြည်နေတဲ့ပြိတ္တတွေကြည်လိုက်ဟာခေပြိတ္တတွေခေပြိတ္တဘေးကြီးခုခေကဘာခေမှန်းလားဘာခေတို့ဟာဘေးကြီးအဲ့ဒါကြောင့်မို့ခမအန်ဂျူတွေနေနေလို့ဒီအောင်နေပြီလူလူပြောဟွန်းဒါလူလူပြောနေတာဘေးလူခုခေကဘာခေမှန်းလားဘာခေတို့ဟာဟော့ကေပေါ့ကေရပ်ပါကေအင်တာနက်ခေဘေးအင်တာနက်တွေအင်တာမဲတွေငါမသိဘူးအင်တာမဲရေလူကြားဥပါဘူးနေ့ကထန်းရှင်းပါနေလားထန်းရှင်းပါတွေထန်းကိုပါတွေမလုံနဲ့ခမရှင်းမှာကေပရိတ်သက်ရှိတဲ့အတွက်ရပ်ပါလူစင်းတိုင်ရင်ဆက်စင်းတိုင်ရင်စင်းမစင်းတိုင်ရင်မစင်းနဲ့ရပ်ပါတွေဘာမင်းတို့ကတော့ရပ်ပါလူစင်းတိုင်လားအမစင်းတက်တာပေါ့စင်းတက်လို့ပြောနေတာဘာနဲ့စင်းနဲ့စင်းပြီးရောနဲ့စင်းအောင်မြန်မြန်လုပ်နဲ့စင်းရင်ပြီးရောနော်နဲ့စင်ပြမယ်တခြားကြည့်တာရပ်ပါနဲ့စင်ရပ်ပါနဲ့ယို့ဟိုဘက်ကမုံတက်တလက်တွေခောက်တယ်ကိုကြီးဝါဇတ်ဝါဇတ်သူဟာမုံတက်တလက်လောက်ရှိတယ်လောက်လောက်နေပြီသူလောက်စားတာတတိယဟာအဲ့ဟိုဒွန်ဇတ်နဲ့ကိုနဲ့ကျွန်တော်နဲ့နှစ်ယောက်ထဲသွားမှာနှစ်ပွေတဲ့ဖိုင်မှာကျွန်တော်တိုင်းမင်းခေါ်လိုက်မယ်1 2တတိယလေโซจีเมเกมเมอะเป้ก้องก้อดีไซน์อมูธมะตองโซจีเมเกมเมเมมอลลี่นะกะไต่ตองเชยรื่อดา2คาชิดิไอ้ก๋องเมปုံดอยาช่องบ่เปียวเน่บาจิโลโดมอลลี่กะอตอตีดานอบาจิโลโดดาบิเมจอนีเน่ดอ2คาผิดพูเดผิดพูดาบ่ผิดพูดาดอบ่ตีพูดีนี่ฉิทุเน่ผิวมาโดดอยู่จ้าดอมาเด้ฮะไอ้ก๋องบาดิซ้อมเปียวเนียโดบาโดผิวมากะมูลากะบองออกเน่จ่ายลีตาบาไซโนฮะมาอองกะตองจองกะกูย้ายตะมีอี้จี้มาเด้เลကိုပြိုင်သမီးရဲ့ကြီးမဆိုတာကိုအပြိုဝိုင်းကြီးမိလာကိုပြောတာလားအတိအကျပေါ်တငယ်ချင်းရဖိတ်ကောင်ကြီးမိလာတော့အပြိုကြီးဘွားနဲ့မနေနိုင်တော့ပါလားဖိတ်ကောင်ဘာတို့ငကူနီးရမူမပူနိုင်တော့ဘူးလေအိုးဒါကြောင့်မို့လူပြောတွေစမ်းနေမျိုးထားတော့မှာပေါ့အရန်မယိုးရအောင်မဆိုးဆိုးအောင်လုပ်ကြတော့လုပ်က
ကိုမျိုးမကိတို့နေစာကိုမိခိုင်ကဖိုးကြော်လို့ရွာတာဟောဒီနေစာကိုမိခိုင်ကဖိုးကြော်လို့ရွာတာအမေတောင်းတော့ဒီဇိုင်းကိုမိခိုင်ကဖိုးကြော်လို့ရွာတာတဲ့တကယ်ကြီးခုလာမပတ်ကိုပေါ်มาတဲ့ဟာဟိတ်ကောင်မင်းပုံတော့ရရှောက်ပြောမနေနဲ့ဘာဖြစ်လို့တော့ဖိုးတော့ပေးတဲ့ခဏကငါမယူရေစိုးဘယ်ကငါမယူရမှာတော့ဟာဘာရက်တိပေးတာကလင်းလင်းနစ်မှာလင်းလင်းနစ်ဟိတ်ကောင် ดวยลิชิกก็ပြောတော့ရှင်ငါခွာมาတဲ့မင်းပြောသလိုဆိုရင်ငါမြေသားကကြားခဲ့တာကနှစ်ထိတ်ပါနှစ်ထိတ်ဟိတ်ကောင်ငါမြေစိတ်ကကြားခဲ့တာတစ်ထွိုင်တော့ရှင်ခိုင်ကပြောတော့ဒီအပတ်6ခုတည်တာတဲ့ဟာခင်ဗျားတို့စောက်ယူတွေပြောတာဒါအမိတခါအုပ်လို့ရတော့ရှိတာပြုတ်ပြီးဖွင့်ပြမဲ့အလုပ်ကိုမိခိုင်ဇိုးညင့်မဟုတ်ဘူး ကျမ်းမာဘူးမကျမ်းမာရင်လည်းစိတ်ကားပေါ့လေငင်သွားပါလားမပါဘူး Thank you.
Chỉ ở phía nhau nằm trong lòng, nhớ chuyện buồn
ကိုယ်ဝင်းမြိုက်တာရှင်မမြတ်တို့တန်ဖူးထားတာပြပြမှာကဟောဒီလူပြပြမှာကဟောဒီလူပြ ဘောနေပါမတဆွေနတ်တော့ဘုံတက်ကြပြီစိတ်ပွေးလိုက်တာဒီစိတ်ပြင်းရရှစ်ကရှင်းကတော့ချင်းမြန်မာလိုက်တိတ်တော့ကမင်းတပီနေကနောက်ပြန်လာစောင်းတော့မကူးလီပြောတော့သွားမရင်ဖွဲ့ဟိုတီလိုပြပြီးစုခဲ့ဟိုတီလိုပြပြီးစုခဲ့ကနောက်စစ် ခင်ဗျာဟုတ်လားတတိတိပါပါဆိုင်လုံးကမတိခင်ပါအလူတကာလူမမြကိုပြူပါကိုမြူပြီခေတ္တရှင်းတန်းတိပါမယ်ခင်ဗျာဟုတ်လားကိုမြူတိုင်တော့ပုဂ္ဂိုလ်များကိုမြူကြီးနေမင်္ဂလာတပါးတဲ့ကိုကောင်းကောင်းဟဲ့မှန်ပါကိုလူမော်အဲ့တော့လူတကာလူမမြကိုပြူပါမယ်ဟုတ်ကဲ့ဝီဒီယိုကင်မရာမင်းမြအရန်နှစ်ချိန်ထားတာဆိုတော့လူတကာလူမဖိတ်ခေါ်ပါမယ်ဟုတ်လားမှန်ပါအလူတကာလူမမြဆိုင်တော်မင်္ဂလာရှိသူက
တ်မီရေးဥစွာလူမော်တို့ကជីလိုက်ဦးနဲ့ကဲခောက်ဦးနဲ့တိဟာဘလို့ကဲခလိုက်တာတော့ငါတို့လေလေးရဲ့လက်စားတော့တော့တိတာပေါ့အေးပြောသားမန္တတဲ့ဝင်းလာကြတဲ့ဟာဟောဒီအမျိုးသမီးကတော့အိမ်ကြီးရှိတယ်ဒီအမျိုးသမီးကတော့အိမ်ကြီးမရှိဘူးဆိုတာជីဦးနဲ့တိဘလို့တိတာပြောသားမအိမ်ကြီးရှိတဲ့အမျိုးသမီးများမန္တတဲ့ဝင်းလာရင်ကောင်းကောင်းကိုလူမောဆင်မရင်သားလေးခြေတလိုက်ကိုခရေတတန်းတောင်ဝင်လာ။အော်ဆင်မရင်သားလေးဘလုံးဝင်တော့ပြသား။ဒီတိုင်းလေးအိမ်ကြီးရှိတဲ့အမျိုးသမီးကမန္တတဲ့ဝင်လာဒီတိုင်းလေး။အေးပြသားမကြည့်ရအောင်။
ada ini si dia mewidmi. Ni dah makam yang mian lama, hubat aku lagi, hubat aku lagi, balik dah. Tu kau ni benar si dulu, mian lama ni tangkap ini ya lanjut. Oh, ini si dia mewidmi tu, ini ya ya cinta. Ini masih dia mewidmi jadu dua, si mida. Mana dia uin lagi dia tu, nama uin lagi dulu uin lah. Ha, belum uin om. Belum uin mana? Ini masih dia mewidmi dia ini lah. Hei, kau mari ni ni si dia, kalah ke beri? Kau mah, lagi mana kau mah? Ni dah mahu, kau ni apa lu dah? Tu kau ni benar si lupa kau orang syara. Oh, ini masih lupa kau orang syara. Adik lupa kau orang syara, ni ada miri. Aku lu cai buat lu kisah masih. Jadi nama sih. Mee, anjing buat lu cai buat lu, anjing lu tua melayu. Apa lu? Zakun orang kalah hari, dosura. Ha, belu sura lu jodoh. Adik lu mian lupa kau lu ni lu. Zakun orang ni lu, leni dah mili tua lu, belu koman. Belu koro. Ida koro. Ida nama. Betul ke apa sih bos ya balik tuan? Betul, ngan eh dah minggu dah. Mula hari lu bodoh bodoh ni lah koro, kau malia. Belu ni mana? Belu ni no. Hei, mami ni mari dorih balik jauh tuan ni siapa? Belu ni. Tiada ni no, tiada mami. Eh, tiada mami suruh dia. Tiada ni no, tiada mami suruh dia. Siapa nuli pau sah dulu ni ni? Oh, si nuli pau sah dulu ni belu ni no. Belu mana? Belu ni. Ah, si nuli tu boleh halai balik. Eh, halai balik. Tiada ni ni. Belu ni. Hari tiada ni ni. Bodi ni nai, jadi ni tuan masuk lu. Kau kongga dek hama kan nak kata? Nak apa? Belu kor. Belu kor mana? Beli bahu tu dah ya. Belu. Di dah kor. Eh, betul ke? Bos ibu asyik balik jual. Beli ibu ngan le tonga dah mimbu dah. Beli elu kor. Ini kalau ni nong, beli mana dodi lo mah. Jadi mila mah. Ini kalau ngan jauh ni mah, belu ni mah. Belu jauh ni nong. Beli saji le tua lembut tua dewi. Paman le tua biasa kor ini ngan le ecin ngan lo. Oh, tanda lulu ni kau ni yang biru ni naik dah hobi. Adi lulu ni na. Eh, bukan orang nak hamak atau enggak jadi sega dua. Sega dua ni. Top up biru pelu koman. Pelu kor. Lainnya dah mula top biru dua. Nenek lili dua. Ye dia tenha lah. Oh, ye dia tahu lah. Ida cha. Pelu cha. Di dah kor. Kau malih aja ini mayan itu. Ini mayan itu. Hei, mak mari Amerika dori balik jom. Biar kan ni cara. Biar kan belum ni. Belum ni mana? Jangan ni. Jangan ni cara. Biar kan ni malah jodoh. Bukan mak tunggu kalau mayan mandi. Si dia kerja. Oh, si dia kerja. Si dia kerja. Mereka ni tu kau malih si dia beli lebih. Mak ini belum ni mana? Belum ni. Jangan ni cara. Si dia kerja itu boleh. Ibiar kan. Mabuwan ni tengah je ni, me alon doja caw ni bo. Me mai kubur dia malah. Alah tu namu. Malu panas siapa? Jinji dia berita pasi aye. Halo, oka tawa. Okay. Lisa pare. Cucu si, luka luka aku, kongju si, si siapa dia? Mama. Okay. Mie mukio ne, nampak mie bamiya, semio taji mia, goma mia, uli uji mia, mutaui, alu daya ka, umio mie. Ya, siapa tu le? Umio mie. Umio mie. Umio mie. Umio mie sura, jauh uli nama le, kan sih sih. Kamiya uli nama apa tu le? Cue tu. Matali, cari mati ni aku kena kong lau cari. Eh, nama apa? Oh, ci dua lo ma. Cue tu i bo. Bali, baru dong tu dua. Alu dah kamaji, tarana dah kamaji, dua tete. Ya? Dua tete. Eh, nak lejau dong nama ni kasih siapa? Kamiya dong nama apa tu dong? Mabia. Mabia ni dua tete ni bahasa ini dong. Eh nama? Oh, ji dua dong ma. Ya ji. Pusu ni bima tay. Kuai pido le kau jadi lah. Balu kau dong. Kuai biar. Hi. Dua biu abia biu. Ni ni doh ini doh ini nak kau luka mah? Luka mah. Hei, biayi tebi, biayi tebi lah. Sudah. Lu dah ika, umi umi. Okay. Lu dah ika maji, doh teh teh. Mama. Mita su, acau jilu, kau mu jule, lu romeng lawa jiba. Okay. Cuba buat ni, ayah buka dia. Cenoh ye, ku saya siapa? Ku wen mau ye, sedoi lu jau, buat ni, acau ni maro. Kau ni lagi apa ni? Okay. Alah, ini orang meninjau ni, bicara ini mah,
ဟုတ်လားပန်းဤဖြူနဲ့တွဲပြီးတော့တီးပြီးတော့ဒီမှာနေခြင်းပေါ်ပြပိတ်သိမ်မြောက်ပြီးတော့အားခြင်းလာခဲ့ရတာနော်ဟုတ်ကဲ့အဲ့တော့ခြေစင်းရှင်အလူတကာလူမဘူးဂုံပြုတ်မဲ့ခြင်းလေးကလူမဆရာကောင်းကောင်းဆရာကြီးဟုတ်လားလူတကာလူမတွေကလည်းလမ်းတယ်နော်လမ်းဟုတ်ပါဆရာအလူတကာလေးလမ်းတယ်ဆရာအလူမလေးလမ်းတယ်ပရိသတ်တွေဟာပရိသတ်အမျိုးသားပရိသတ်အမျိုးသမီးပရိသတ်အကုန်လမ်းတယ်မန္တမန္တကလည်
ไส้ป่วยเลยล้านเนี่ยช่วยผู้วินเนี่ยสมมุติว่าล้านมีตาบ่เสียล้านมีตาลีเสียไอ้ช่วยผู้วินเนี่ยสมมุติว่าเสียไส้เสียแล้วล้านนอกก็ยินเนี่ยเนี่ยไปรู้ว่าเลยล้านตึกก็ตัวเนี่ยยินเนี่ยดิตัวอะไรบอกดิเบิกเอาเมฆขันสิเป็ดดิบ้าเหรอกูก็ซอเจไม่สิรู้บอกว่าบาผิดดิไม่ยินเนี่ยปริตตะวินกบ้าตันย้ายได้เอาเมฆขันบ่ฮู้บ่เปล่าเลยซะตะเล้มหมู่ยองเนี่ยเอาเมฆขันไม่รู้บ่เนี่ยเอาเมฆขันตะขั่นสิล่ะแกไอ้เห
是的。ลามาบ่ก้องๆโกลุงบ่ลูกตะกาลูกมาเมียบ่ปะสันเมียอยู่แล้วเย็ดตองลูกเมียตัดตาลามดีโหดงวนตัวอะลูกตะกาอะลูกตะกาเนี่ยลูกมาเบเนี่ยบ่พี่รอบาลุกเลยจ้ะโหปะสันสู้ชะบ่ลูกติดตาเนี่ยเปียนลุกนี่ล่ะเออก้องๆอย่าโดสิอ่ะโกลุงมาตาอะลันสิอ่ะอลูเด้